အားလုံးပဲမင်္ဂလာပါဖို့ရှုပ်လေး YouTube Channel ကနေကြိုဆိုပါရစေဒီတစ်ပတ်ဖို့ကျွန်တော်တို့တင်ပြပေးခြင်းနဲ့အားကစားကဏ္ဍတစ်ခုရှိပါတယ်အဲ့ဒီအားကစားကဏ္ဍတစ်ခုကဆိုလို့ရှိရင်ကျွန်တော်တို့မြန်မာပြည်သူများအင်မတန်မှစိတ်ဝင်စားစေပဲစိတ်ဝင်စားစရာကောင်းတဲ့အားကစားကဏ္ဍတစ်ခုဖြစ်ပါတယ်ဒါကတော့ထိုင်းနိုင်ငံကိုရောက်နေတဲ့ရွှေပြောင်းမြန်မာတွေဘလုံးအားကစားကိုဘလို့ပုံစံတွေလုပ်ကြတယ်ဘလို့တွေကစားကြတယ်ဘလို့တွေပါဝင်ကြတယ်ဆိုတာကိုကျွန်တော်တို့ episode 1 2 3 4 ဆက်တိုက်ဆိုတော့အပတ်စဉ်တင်ဆက်ပေးတော့ဒီကနေ့ပထမအုပ်ဆုံးအနေနဲ့တင်ပြပေးချင်တာကတော့ထိုင်းနိုင်ငံမဲဆောက်မြို့မှာဘောလုံးပွဲတွေကျင်းပနေတဲ့အစုအဖွဲ့တစ်ခုရှိပါတယ်အဲ့ဒီအစုအဖွဲ့နာမည်ကတော့မဲဆောက်အိမ်လို့ခေါ်ပါတယ်အဲ့ဒီမဲဆောက်အိမ်ရဲ့စတင်တည်ထောင်ခဲ့တဲ့အကြောင်းတွေကတော့ကဏ္ဍတစ်ခုအနေနဲ့တည်ထောင်ဖော်ပြပေးပါမယ်မဲဆောက်အိမ်ကိုတည်ထောင်ခဲ့တာတစ်နှစ်ကျော်ကျော်ပဲရှိပါသေးတယ်ဆရာနာတိမ်ပြီးနောက်ပိုင်းရောက်လာတဲ့လူငယ်တွေနဲ့ဆရာနာမသိခင်ကတည်းကမဲဆောက်မြို့မှာတည်ရှိနေတဲ့ရွှေပြောင်းမြန်မာအလို့သမားတွေစုပေါင်းပြီးဖွဲ့စည်းထားတာဖြစ်ပါတယ်။သူတို့ကအပတ်စဉ်ဘောလုံး training တွေကလေးတွေအတွက်ပြုလုပ်တယ်လူငယ်တွေအတွက်ပြုလုပ်နေပါတယ်။ဒီအပြင်လဲဘောလုံးပြိုင်ပွဲတွေကိုတစ်လတစ်ကြိမ်တစ်လနှစ်ကြိမ်ပုံမှန်ကျင်းပနေပါတယ်။ဒီတစ်ပတ်အနေနဲ့စိတ်ဝင်စားစရာကောင်းတာတစ်ခုကတော့သူတို့ပက်နတီပြိုင်ပွဲဆိုတာကြီးသူတို့ကျင်းပထားတာရှိပါတယ်။အင်မတန်မှစိတ်ဝင်စားစရာကောင်းပါတယ်။ပက်နတီပြိုင်ပွဲကိုဆိုတာမျိုးကိုမြန်မာပြည်မှာတိတ်ပြီးတွေ့ဘူးပါဘူး။ဒါ့ပေမဲ့ကျွန်တော်တို့ဘောလုံးကွင်းရဲ့ဖူဆယ်ကွင်းလည်းမကြကွင်းကြီးလည်းမကြ 7x7 ခံရတဲ့ကွင်းတွေမှာအဲ့ဒီကွင်းတွေကဂိုးတွေနဲ့ပက်နတီကန်ကြပါတယ်ပက်နတီပြိုင်ပွဲဝင်ကြီးကိုတသင်းကို600သတ်မှတ်ထားပြီးကစားသမား6ဦးပါဝင်လို့ရပါတယ်ပက်နတီ5လုံးတစ်ပြိုင်နဲ့ကန်ပါတယ်တည်ရကြလို့ဆိုရှင်သူတို့တစ်လုံးဆက်ကန်ပြီးတော့ဒီပက်နတီပြိုင်ပွဲကိုအဆုံးဖြတ်ပေးပါတယ်အခုပြိုင်ပွဲကတော့အသင်း40တောင်ပါဝင်ခဲ့ပါတယ်အမျိုးသမီးအသင်း8သင်းပါဝင်ခဲ့ပါတယ်အမျိုးသမီးအသင်းကိုဖလားတက်တက်အမျိုးသားတင်းကိုဖလားတက်တီးတန်ခွဲပြီးတော့ပြိုင်ပွဲနှစ်ခုအနေနဲ့ကျင်းပပါတယ်သို့တော်လည်းပြိုင်ပွဲကိုတပြိုင်နက်ကျင်းပတာဖြစ်ပါတယ်ဆိုတော့အဲ့ဒီအချိန်မှာပဲညနေပိုင်းည6နာရီညနေစပြီးည10နာရီလောက်ထိကျင်းပခဲ့ကြတာဖြစ်ပါတယ်ဒီပြိုင်ပွဲရဲ့မြင်ကွင်းတချို့ကတော့ Premium Production ကရိုက်ကူးထားတာရှိပါတယ်ဒါလေးကိုဆက်လက်ကြည့်လိုက်အောင်ခင်ဗျာနောက်တစ်ပတ်ဒီမှာလဲဒီတဲ့စိတ်ဝင်စားစရာကောင်းတဲ့ထိုင်းနိုင်ငံရောက်ရွှေပြောင်းမြန်မာတွေရဲ့ဘောလုံးပြိုင်ပွဲကိုဘယ်လိုကစားသလဲဘယ်ပုံဘယ်နည်းတွေကျင်းပသလဲဆိုတာစိတ်ဝင်စားစရာတအားကောင်းပါတယ်နောက်တစ်ပတ် episode 2မှာပြန်လည်ဆုံတွေ့ကြပါစို့တို့ပြန်ဒီ video လေးကိုဆုံးအောင်ချင်တယ်